အခုရှင်နေမှုအတွက်ရောက်ရှိလာတဲ့ပြိုင်ပွဲဝင်ကတော့မင်္ဂလာပါကျွန်တော်နာမည်ကတော့စောရဲဒူဘာပဲဖြစ်ပါတယ်ကျွန်တော်ဒီမြန်မာအိုင်ဒေါ်စီစဉ်ဖိုးကိုဒီကင်ပီနယ်ခံမြို့မှာပဲလာရောက်ရှင်ပြန်နေပါတယ်ကျွန်တော်လက်ရှိကတော့အခုချိန်မှာဒီ Subline Fashion မှာရောင်းဝယ်နေနေလှုပ်လှုပ်နေပါတယ်ပချင်းဆိုရဲတွေ့ကြတာကတော့ကျွန်တော်အဲလို Bright Up ပွဲမှာတင်လိုက်ဆိုပြီးရဲနောက်ပြီးတော့ဒီလိုဖြောပြေပွဲမှာတော့အဲလိုမျိုးအော်ပြော volunteer မှာစုခိုင်းတာတော့လည်းစုဘူးရဲ့အာကျွန်တော်လုံမှာတော့မြဲတခြင်းနားထောင်ဖြစ်တယ်ပြီးတော့မြဲခဲလိုက်အောင်ဆိုတယ်ဟုတ်အလုပ်ချိန်ပြီးသွားတော့လည်းပြန်တဲ့ခါကျမှဒီပြန်တဲ့ချိန်ကျရင်ဂီတာတွေပါတီးရဲ့တခြင်းစုတယ်အဲလိုချီရှင်းရရင်ရတဲ့လောက်အချက်ကိုအဲလိုတခြင်းကိုစုတယ်ဟုတ်ကျွန်တော်အကယ်၍မပြောလင့်ပဲဒီလန်ကလပ်မှာပဲဒီပြုတ်ချကြံသွားမယ်ဆိုရင်လည်းကျွန်တော်ရဲ့အဲဂီတာကျွန်တော်ရဲ့နုပညာကိုကျွန်တော်ဆက်လက်ပြီးတော့အကောင်းဆုံးပဲကြိုးစားသွားမှာပါကျွန်တော်အားပေးနေတဲ့ KP နဲ့အားပေးသက်တွေရောဒီဖန်မှာ CR ပေးသက်တွေရောဒီမြန်မာအိုင်ဒေါ်ကိုအားပေးနေကြတဲ့ပေးသက်တွေရောအကုန်လုံးကိုကျွန်တော်အကောင်းဆုံးကြိုးစားသွားမှာပါလို့ဆက်ပြီးတော့လည်းတိတိကျကျကိုအကောင်းဆုံးကြိုးစားသွားမှာပါလို့ပြောချင်ပါတယ်မောင်လေးစဉ်းစဉ်းဖြစ်ပြီးဆိုလို့ရှင်ဆိုမယ်တိမယ်နော်အမရနာထောင်မယ်မင်းနေဆမ်းမှုအောင်ပါအမြဲကောင်းကောင်းထားသူပါအမင်းစိတ်ချဲဆိုရှာဖွေအပြုံးမြန်းသာရှုံးမဲသွားမှာဇိုးကိုလိုချင်ဘူးသူရဲ့ကျေးဇူးတင်ပါတယ်မောင်လေးကအတန်လဲကောင်းတယ်အဆူလဲကောင်းတယ်တော်တော်လေးလဲစိုးတတ်နေပြီဒီဖက်လိုက်တဲ့ချင်းလေးကခက်တယ်လေဟုတ်ကဲ့မောင်လေးကတတ်တတ်ရရတော်တော်လှလှပပလေးကိုစိုးသွားနိုင်တာတွေ့ရတယ်တခုလေးပဲအမနောက်တတိထားစီစဉ်တာလေစာလုံးလေးတွေဆိုလို့ရှင်ဒီထက်ပိုပြီးနည်းနည်းတသေးကွယ်ကွယ်လေးစူစီစဉ်တယ်တချို့ဟာလေးတွေဘာဆိုလိုက်မှမသိဘူးအောင်လေးရဲ့အတန်ကွာကိစ္စတန်စဖြစ်နေပြီသားဆိုတော့ခါကျဘာတချင်းဆိုဆိုစီးမျောနေမှာပဲဒါပေမဲ့ကိုပေးစင်တဲ့ message ကအပြီးမရောက်မှာပဲစိုးရင်ရတယ်တခုပဲကျွန်တော်ရဲ့ advice ကတခုပဲကျွန်တော်စိတ်ထဲမှာအချစ်တချင်းဆိုတာကို gospel ဆိုလို့ခံစားနေရโอเคだそうえまろあろまんれをシェイクセットして壊さないも壊さないでもな。Yes。You might know。